အဲ့ရပေါ်မှာအမျိုးသမီးတွေရဲ့အော်သံတွေညှင်းညူသံတွေကကျေလောင်ပြီးတော့အမျိုးသားတွေရဲ့အသံကအမျိုးသမီးတွေလိုမျိုးပါကြောင်းအသံမထွက်ရတာလေဒီလိုမျိုးအော်ညှင်းသံကအမျိုးသမီးတွေအတွက်အထွတ်ထိပ်ခံစားမှုကိုရောက်တာလားအမျိုးသားတွေကမအော်ဘဲနဲ့ဘာသာမှမထွက်တာကအမျိုးသားတွေမှာဘာမှခံစားမှုမရှိတာလားဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ပြောပြပေးပါမယ်ကျမနာမည်ကတော့နော်ဘွေဖော်မှုဆေးဝါးပညာရှင် Pharmacist တယောက်ပါယခုလက်ရှိနော်ဝေနိုင်ငံမှာနေထိုင်နေပါတယ်။ကျမရေးသားတဲ့ကျမရေးနဲ့ပတ်သက်တဲ့စာပေတွေ၊ဗီဒီယိုတွေကိုကြည့်ရှင်နေဆိုလို့ရှိရင်ကျမရဲ့ Facebook page နဲ့ YouTube channel ကနေပြီးတော့ဝင်ရောက်ကြည့်ရှုနိုင်ပါတယ်ပေါ်မှာဘာကြောင့်အမျိုးသမီးတွေအသံထွက်ရလဲဆိုလို့ရှိရင်အဓိကအကြောင်းကတော့ခံစားမှုအပြည့်နဲ့အသံညှင်းညူထွက်လာတာရှိရဲ့တချို့ကတော့လှုပ်ယူတဲ့အသံရှိရဲ့ဒီမျိုးခံစားချက်အပြည့်နဲ့ထွက်လာတဲ့အသံကတော့ခံစားမှုကကောင်းလို့ခံစားတာတွေရှိရဲ့တချို့သူကတော့နာကျင်လို့ခံစားတာတွေရှိရဲ့တချို့ကနာကျင်တယ်ဆိုလို့ရှိရင်တော့နာကျင်ကြောင့်ပြောပြလာတယ်မနာကျင်ပဲနဲ့ဥပမာခံစားမှုအပြည့်နဲ့ရှိလာတဲ့အခါမှာဆိုလို့ရှိရင်လည်းတချို့အမျိုးသမီးတွေကသူတို့ကိုသူတို့ဘာသံထွက်လာတယ်သူတို့ပါးစပ်ကနေဘာသံထွက်လာတယ်သူတို့ဘလို့သူတို့ကိုသူတို့ဘလို့အသံထွက်နေလဲဆိုတာသူတို့ကိုသူတို့တော့မသိလိုက်ပဲနဲ့အသံထွက်လာတာတွေရှိတယ်။လူမျိုးခံစားမှုအပြည့်နဲ့သူတို့တွေအသံတွေထွက်လာကြတယ်။တချို့ကလည်းပဲလိင်ဆက်ဆံနေတဲ့အခါမှာဆိုလို့ရှိရင်တစ်ခါတလေမှာတစ်ချက်တစ်ချက်အသက်ရှူဖို့မေ့သွားတာတွေရှိတယ်။လူမျိုးအသက်ရှူဖို့မေ့သွားတဲ့အချိန်မှာဆိုလို့ရှိရင်အသက်မရှူဘဲနဲ့အသက်ရှူတဲ့နေရာမှာညှိသံတွေလိုမျိုးထွက်လာတာတွေရှိတယ်။ဒီလိုမျိုးညှိညူသံတွေကိုဒါကခံစားမှုအပြည့်နဲ့ညှိညူတဲ့အသံဆိုပြီးတော့သတ်မှတ်လို့ရတယ်။ဒါပေမဲ့တချို့သူကတော့တမင်တကာလှုပ်ယူတဲ့အသံရှိရယ်။တမင်တကာလှုပ်ယူတဲ့အသံမှာဆိုလို့ရှိရင်တချို့ကကိုယ့်ရဲ့လိင်ဆက်ဆံပေါ်ကိုဆွဲဆောင်ခြင်းနဲ့အနေနဲ့ညှိညူပြတာတွေရှိတယ်။ကိုယ့်ရဲ့ညှိညူသံကကိုယ့်ရဲ့လိင်ဆက်ဆံပေါ်အမျိုးသားနှစ်သက်မှဆိုလို့ရှိရင်ကိုယ့်ကိုပို့ပြီးတော့နှစ်သက်အောင်ဒီအဲ့ရပေါ်မှာကိုယ့်နဲ့ပို့ပြီးတော့ပြောပါနိုင်အောင်ဆိုပြီးတော့ညှင်းညူသံတွေထွက်ပြတယ်တချို့အကလည်းပဲကိုအမျိုးသားအကြိုက်ဆိုပြီးတော့တမင်တကာကြီးကိုဟန်ဆောင်ပြီးတော့ညှင်းညူပြတာတွေရှိရဲ့ဘာမှခံစားမှုဘလို့အထွတ်ထိပ်တွေဘာတွေမရောက်ပဲနဲ့အထွတ်ထိပ်ရောက်တယ်ဆိုပြီးတော့တမင်တကာကြီးကိုဟန်ဆောင်ပြတဲ့အမျိုးသမီးတွေလည်းရှိရဲ့တချို့ကတော့ဒါကသူ့ရဲ့ပင်ကိုသဘာဝဆိုပြီးတော့ပြချင်တဲ့အနေနဲ့ညှင်းညူပြတာတွေရှိရဲ့ခံစားမှုရှိသည်ဖြစ်စေမရှိသည်ဖြစ်စေသူတို့ကတော့ဟိုအဲ့ရပေါ်မှာအမြဲတမ်းအော်ပြနေတဲ့အမျိုးသမီးတွေရှိရဲ့ဒါကတော့တူနဲ့တူမတူပါဘူးဒီအမျိုးသမီးတူရဲ့ခံစားချက်နောက်တစ်မျိုးအမျိုးသမီးတူရဲ့ခံစားချက်ဒါတွေကကွာခြားပါတယ်ကိုယ့်ရဲ့ခံစားချက်ပေါ်ကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာအပေါ်ကိုယ့်ရဲ့ပင်ကိုယ်ဗီဇအပေါ်မှာမူတည်ပြီးတော့ဒီလိုမျိုးအသံမျိုးမျိုးထွက်လာတယ်အသံမျိုးမျိုးထွက်တဲ့အပေါ်မှာလည်းပဲဒါကဟန်ဆောင်ထွက်နေတာလားဒါမှမဟုတ်လို့ရှိရင်တကယ်ပဲထွက်နေတာလားခံစားမှုပြည်နေအတန်တကယ်ပဲထွက်နေတာလားဒါကတော့လိင်ဆက်ဆံပေါ်အမျိုးသမီးပေါ်မှာပဲမူတည်ပါတယ်အမျိုးသမီးတူကတူနဲ့တူကလည်းပဲကွာခြားမှုအများကြီးရှိပါတယ်အဲ့ရပေါ်မှာအမျိုးသမီးအများစုကအော်ပြီးတော့အမျိုးသားတွေကအော်တယ်မထွက်တာကဒီလိုမျိုးဖြစ်တာကဒီအပြာကားတွေရှိပြီးနောက်ပိုင်းမှာဒီလိုမျိုးကူးယူမှုတွေပိုးတော့ရှိလာကြတယ်အပြာကားဆပြီးတော့ရိုက်တုံးကဒီလောကရဲ့ပြောမယ်ဆိုဒရိုက်တာပေါ့နော်သူတို့တွေရဲ့ရိုက်တာကနေပြီးတော့ဒီအမျိုးသမီးတွေနဲ့အမျိုးသားတွေနဲ့လိင်ဆက်ဆံတဲ့အခါမှာဆိုလို့ရှိရင်အမျိုးသမီးတွေကိုသူတို့တွေကအတန်ပို့ပြီးတော့ထွက်စီချင်တယ်အမျိုးသမီးတွေကိုအတန်ထွက်အောင်တမင်တကာကိုရိုက်ပြတယ်အကြောင်းကတော့ဒီလိင်ဆက်ဆံတဲ့အခါမှာဆိုရှင်အမျိုးသမီးဘက်ကနေတော့ဘာတန်အတန်ထွက်လာတာအတန်ထွက်လာမယ်ဆိုလို့ရှိလို့ရှိရင်ဒီမျိုးသမီးကခံစားချက်အပြည့်ရှိနေတယ်ဆိုပြီးတော့ပေါ်ပြချင်တဲ့အတွက်ကြောင့်မို့သူတို့တွေကတမင်တကာကိုဒီဗီဒီယိုတွေထဲမှာတမင်တကာကိုရိုက်ပြကြတယ်အမျိုးသားကတော့တမင်တကာရိုက်ပြစီရမလို့အမျိုးသားကတော့ခံစားမှုပြည့်ရှိလာမယ်ဆိုလို့ရှိရင်သူတို့တွေရဲ့လိင်နံတွေထောင်မှတ်လာမယ်အမျိုးသမီးမှာတော့အမျိုးသားလိုမျိုးလိင်နံတွေထောင်မှတ်လာတာတွေဘာတွေမရှိဘူးဒါကြောင့်မလို့သူတို့ရဲ့ခံစားချက်ကိုပြမယ်ဆိုလို့ရှိရင်ဒီလိုမျိုးညှိသံတွေအော်သံတွေပြမှပဲအမျိုးသမီးတွေရဲ့ခံစားချက်အပြည့်အဝရှိလာတယ်အမျိုးသမီးတွေရဲ့ခံစားချက်အပြည့်အဝရှိနေပါတယ်ဆိုတာကိုပြသချင်တဲ့သဘောအနေနဲ့သူတို့တွေကဒီဗီဒီယိုထဲမှာဆိုရှင်အသံတွေအမျိုးမျိုးကိုထုတ်အသံတွေမျိုးမျိုးဖြစ်လာဖို့အတွက်အသံတွေကိုတမင်တကာကိုအော်ခိုင်းနေကြတယ်တချို့ကဒီဗီဒီယိုကိုကြည့်ပြီးတော့အမျိုးသမီးတွေကဒီလိုမျိုးအော်မှပဲဒ
သူကခံစားသက်ရှိတယ်ဆိုပြီးတော့ထင်အောင်ထင်မှားဖြစ်ပြီးတော့အမျိုးသမီးဆိုလို့ရှိရင်အဲ့ရပေါ်မှာခံစားချက်ရှိသည်ဖြစ်စေမရှိသည်ဖြစ်စေတမင်တကာအော်တော့တာပဲအမျိုးသားတွေကလည်းပဲဒီမအော်တဲ့အမျိုးသမီးဆိုလို့ရှိရင်ဗာခံစားချက်မှမရှိဘူးဆိုပြီးတော့တမင်တကာကိုဆွဆွဲလိုက်ရတဲ့သူတွေကလည်းရှိတယ်ဒီလိုမျိုးအပြာကားကြည့်ပြီးတော့ထင်အောင်ထင်မှားတဲ့အရာတွေဖြစ်လာတတ်တယ်အပြာကားကြည့်ပြီးတော့အတိတ်ပဲမျိုးမျိုးဖွင့်ကြပြီးတော့မာရင်ရဲ့အတိတ်ပဲတွေလည်းဖွင့်လာကြတယ်ထို့နည်းတူပဲအပြာကားတွေမှာအမျိုးသားတွေရဲ့အတန်ကသိမ့်မထွက်ဘူးအမျိုးသမီးတွေပဲအတန်ထွက်တယ်ဒါကြောင့်တချို့အမျိုးသားတွေကအမှန်တကယ်လိမ်ဆက်ဆန်တော့မယ့်အခါမှာဆိုလို့ရှိရင်တကယ်တမ်းလိမ်ဆက်ဆန်တဲ့အခါမှာဆိုလို့ရှိရင်တော့သူတို့အတန်တွေမထွက်ရဲကြဘူးအတန်ထွက်ချင်မယ့်အတန်မထွက်ရဲတဲ့အမျိုးသားတွေလည်းရှိတယ်ဘာကြောင့်လဲဆိုလို့ရှိရင်အပြာကားမှာအမျိုးသားတွေအတန်သိမ့်မထွက်အမျိုးသမီးရဲ့အတန်ထွက်တယ်သူတို့တွေအပြင်တကယ်အပြင်လောက်ကသူတို့အတန်ထွက်မယ်ဆိုလို့ရှိရင်ဒါကအမျိုးသားတွေရဲ့ခံစားချက်ကအတန်မဟုတ်ဘူးအတန်ထွက်လာမယ်ဆိုလို့ရှိရင်ဒါကတကယ်ခံစားချက်မဟုတ်ဘူးဆိုပြီးတော့အတိတ်ပဲပြန်ပြီးတော့လွှဲမှားပြီးတော့ဖွင့်တဲ့အမျိုးသားတွေလည်းရှိတယ်ဒီလိုမျိုးအပြာကားကိုချိန်ပြီးတော့အတိတ်ပဲမျိုးမျိုးဖွင့်ပြီးတော့မှားယွင်းမှုကိုယ့်ရဲ့လိမ်ဆက်ဆံပေါ်နဲ့နားလည်မှုတွေလွှဲကြပြီးတော့ဟိုအကိုယ့်ရဲ့လိမ်ဆက်ဆံပေါ်နဲ့ပြဿနာတွေရှိလာတတ်တယ်အမှန်တကယ်တော့အဲ့ရပေါ်မှာအမျိုးသားဖြစ်စေအမျိုးသမီးဖြစ်စေကိုယ့်ရဲ့ခံစားချက်ကိုထုတ်ပြောလို့ရတယ်ကိုဖွင့်ပြောလို့ရတယ်ကိုအော်ချင်လားကိုညှီးချင်လားကိုဘလို့အတန်ထွက်ချင်လဲအမျိုးသားဖြစ်ဖြစ်အမျိုးသမီးဖြစ်ဖြစ်နှစ်ဖက်စလုံးကသူ့ရဲ့ပင်ကိုကနေထွက်လာတဲ့အရာကိုသူဖော်ပြလို့ရတယ်မဖော်ပြချင်လဲဒါကကိစ္စမရှိဘူးဒါကသူ့ရဲ့သဘာဝပဲဒါကသူ့ရဲ့သဘာဝမှာ तू ကအတန်မထွက်ဘူးအမျိုးသားလည်းအတန်မထွက်နိုင်အမျိုးသမီးလည်းအတန်မထွက်နိုင်ဘူးတိတ်တိတ်တွေနဲ့ပဲဘာတန်မှမထွက်ပဲနဲ့ခံစားမှုအထွတ်ထိပ်ရောက်သွားတယ်အတွဲတွေအများကြီးရှိတယ်ရောက်ချလေးလည်းရှိရဲ့မင်းကလေးလည်းရှိရဲ့အဓိကကတော့အမှန်တကယ်ဖြစ်ဖို့အရေးကြီးတယ်ကိုအိယာပေါ်မှာတမင်တကာကြီးကိုဟန်ဆောင်ပြီးတော့မပြနဲ့ကိုတမင်တကာဟန်ဆောင်ပြီးပြမယ်ဆိုလို့ရှိရင်ကိုဘက်ကလည်းမကောင်းဘူးကိုရဲ့နေဆက်ဆက်ပေါ်အတွက်ကလည်းမကောင်းဘူးဒါအစချီတစ်ချက်ပဲကောင်းဝင်ဟန်ဆောင်နေရတဲ့အလုပ်ကကိုအတွက်ရောသူ့အတွက်ရောနောက်ပိုင်းမှာဘာမှကိုအကျိုးမိမြတ်မရဘူးအမျိုးသမီးဘက်ကနေပြီးတော့လည်းကိုဟန်ဆောင်မယ်ဆိုလို့ရှိရင်ကိုရဲ့ဒီအမျိုးသားကိုသိမှာမဟုတ်ဘူးဟန်ဆောင်နေကြောင်းကိုမသိဘူးဆိုလို့ရှိရင်ကိုကောင်းအောင်သူဘယ်လိုလုပ်ပေးနိုင်မလဲကိုကောင်းအောင်သူမလုပ်ပေးတော့ဘူးသူကောင်းနေပြီလို့ပဲသူထင်ပါပဲဒါကြောင့်မို့လို့ကိုကမကောင်းဘူးမမြတ်တတ်ဘူးဘယ်အရာလိုအပ်လဲဆိုလို့ရှိရင်သူ့ကိုပြောပြတမင်တကာကြီးကိုဟန်မဆောင်ပြနဲ့ဟန်ဆောင်တဲ့အရာကဘယ်အရာမှမကောင်းဘူးဒီအိယာပေါ်မှာဟန်ဆောင်မှုများလေအချင်းချင်းတဦးနဲ့တဦးကဝေးကွာလေပဲအိယာပေါ်မှာနှစ်ဦးသားခန္ဓာကိုယ်ပိုင်းမနှိမ့်ဆက်ရင်နှိမ့်ဆက်မယ်ဒါမဲ့အရင်ကိုဝေးကွာနေကြတယ်ဒါကြောင့်မို့လို့အိယာပေါ်မှာဟန်ဆောင်မှုတွေကိုမလုပ်နဲ့ဟန်ဆောင်မှုတွေကိုတတ်နိုင်ဆုံးရှောင်ပါတူနဲ့တူတိုင်မိမှာပွင့်လင်းလင်းပြောပြပါငါကဘလို့အရာကိုနှစ်သက်လဲသူကဘလို့အရာကိုနှစ်သက်လဲအပြန်အလှန်ညှိယူပြီးတော့အပေးယူများများတက်တာနဲ့သွားမယ်ဆိုလို့ရှိရင်တော့တာရတဲ့အတွဲတာရတဲ့အိမ်ဆောင်ရေးကတော့ဖြစ်လာမှာပဲအဲ့ရပေါ်မှာညံ့ညံ့တက်တာအပေးယူများတက်ဖို့ကအရေးကြီးတယ်တချို့သူတွေကတော့ဘာတမ်းမှမထွက်တာတွေရှိတယ်အဲ့ရပေါ်မှာသူတို့တွေကဘလောက်ပဲခံစားနေရပါစေအဲ့ရပေါ်မှာအရင်ကိုသူတို့ဖီးဝင်နေသည်ဖြစ်စေအဲ့ရပေါ်မှာသူတို့အရင်ကိုတာယာနေသည်ဖြစ်စေတချို့မျိုးသမီးကဘာတမ်းမှမထွက်လာတာတွေရှိတယ်ဒီလိုမျိုးအသက်မထွက်တဲ့သူကခံစားမှုမရှိဘူးလားလို့ပြောရင်မဟုတ်ပါဘူးသူတို့ခံစားမှုအပြည့်ရှိရယ်တချို့မျိုးသမီးတွေကသူတို့လိမ်ဆက်ဆန်တဲ့အခါမှာဆိုလို့ရှိရင်သူတို့ရဲ့လိမ်ဆက်ဆန်ပုံနဲ့သူတို့ကြားမှာရှိရယ်သူတို့ကိုသူတို့အာယုံစိုက်နေတဲ့အတွက်ကြောင့်မို့ညဉ့်ညူတဲ့ကိုသူကအဓိကမှာသူ့မှာမဖြစ်လာတော့ပဲနဲ့သူ့ခန္ဓာကိုယ်မှာသူခံစားမှုအပြည့်နဲ့သူရဲ့ခရီးကိုသူဆက်နေတဲ့အတွက်ကြောင့်မို့အတန်တွေဘာမှမထွက်လာတာတွေရှိတယ်။အော်တိုင်းခံစားမှုပြည့်ရှိတာမဟုတ်ဘူး။မအော်တဲ့သူတိုင်းခံစားမှုမရှိတာမဟုတ်ပါဘူး။ခံစားမှုရှိတဲ့အတွက်ကြောင့်မို့အတန်ထွက်လာတာတွေရှိသလိုခံစားမှုအပြည့်အဝရှိပေမဲ့လည်းအတန်မထွက်လာတဲ့သူတွေရှိတယ်။ဒါကိုခွဲခြားပြီးတော့သိပါ။ဒီပါအထူးသဖြင့်အမျိုးသားတွေဒါကိုခွဲခြားပြီးတော့သိပါ။ဘာကြောင့်လဲဆိုလို့ရှိရင်အမျိုးသားတွေကသူတို့လိမ်ဆက်ဆံပေါ်ကိုအဲ့ရပေါ်မှာအော်စီချင်ကြတယ်။အမျိုးသားများစုကသူတို့ရဲ့အဲ့ရပေါ်မှာသူတို့အမျိုးသမီးကိုအတန်တွေထွက်ချင်တယ်အော်တန်တွေထွက်ချင်တယ်ညဉ့်ညူတန်တွေထွက်ချင်တယ်အ ਨੇ ဆုံးတော့ညဉ့်ညူတန်တွေထွက်စေချင်တယ်ဒီလိုမျိုးအတန်တွေအမျိုးသားဘက်ကကြားချင်ကြတယ်ဒီလိုမျိုးအတန်မထွက်လာတဲ့အခါမှာဆိုလို့ရှိရင်သူ့ရဲ့လိမ်ဆက်ဆံပေါ်ဒီအမျိုးသမီးကဘာကြောင့်အတန်မထွက်တာလဲဘာမှခံစားချက်မရှိတဲ့အမျိုးသမီးလားဒါမို့လို့ရှိရင်အမျိုးသားဘက်ကနေတော့အဲ့ရပေါ်မှာငါကဘာတွေအမှားလုပ်နေလဲဒီအမျိုးသမီးကိုငါတာယာမှုမပေးနိုင်ဘူးလားငါရဲ့အရေးချင်း
မြင်နေတာလားဒါမှမဟုတ်ရှင်ဒီအမျိုးသမီးပါပဲအရေးချင်းမရှိတာလားဟိုအတွေးမျိုးမျိုးတွေဝင်လာတက်တယ်အမျိုးသားတွေဘက်ကနေပြီးတော့ဒီလိုမျိုးခံစားရမယ်ဆိုလို့ရှိရင်ကိုယ့်ရဲ့နေဆက်ဆံပေါ်အမျိုးသမီးကိုပုံပွင့်နေနေမေးကြည့်ပါဘာကြောင့်မအော်ရတာလဲဘာကြောင့်အသံတွေမထက်လာရတာလဲဟိုသူ့ကိုမနစ်သက်လို့လားဒါမှမဟုတ်လို့ရှိရင်ဟိုခံစားမှုမရှိလို့လားသူ့ကိုမေးကြည့်ရှိပါကိုကနေပြီးတော့ဒီလိုမျိုးညီးသူညီးတဲ့တွေကြိုက်တယ်ဆိုလို့ရှိရင်သူ့ကိုပြောပြပါငါဒီလိုမျိုးညီးတဲ့တွေကြိုက်ပါတယ်ဒီလိုမျိုးသူ့ကိုရှင်းပြပါဒီလိုမျိုးလိန်ဆက်ဆံတဲ့အခါမှာလိန်ဆက်ဆံပေါ်ကနေပြီးတော့အပြန်အလှန်အတန်နဲ့အပြန်အလှန်ဆက်သွယ်မှုတွေကိုကြိုက်တယ်ဆိုတဲ့ဥစ္စာကိုသူ့ကိုပြောပြကြည့်ပါအမျိုးသမီးဘက်ကနေကိုယ့်ကိုပြန်ပြောတဲ့အခါမှာဆိုရှင်သူ့ဘက်ကဘာတမ်းမမထွက်ဘူးဆိုတာကသူခံစားမှုမရှိတာမဟုတ်ပါဘူးသူခံစားမှုအပြည့်ရှိနေတယ်ဒါကြောင့်မို့အတန်မထွက်ဘူးဆိုတော့ကိုယ့်ပြန်ပြောလာမယ်ဆိုလို့ရှိရင်လည်းပဲဒါကိုနားလည်ပေးပါဘာကြောင့်လဲဆိုရှင်လူတဦးနဲ့တဦးမတူအမျိုးသမီးတဦးနဲ့တဦးမတူတချို့အမျိုးသမီးတွေကဘလောက်ပဲအော်အော်သူကဘာခံစားချက်မှမရှိဘဲနဲ့အော်တာရှိတယ်တချို့ကတမင်တကာကိုလှုပ်ယူတော့အော်တာရှိတယ်ဘာခံစားချက်မှမရှိဘူးဘာထွက်ထိတ်မှမရောက်ဘဲနဲ့အော်ပြနေတဲ့အမျိုးသမီးတွေအများကြီးရှိပါတယ်အတန်မထွက်တဲ့အမျိုးသမီးတွေကိုလည်းအကြံပြုချင်တာကတော့ကိုယ့်ရဲ့အမျိုးသားကအတန်ထွက်တာကိုနှစ်သက်လဲဆိုလို့ရှိရင်ကိုကအတန်မထွက်နိုင်ပေမဲ့လည်းဥမာအဲ့ရပေါ်မှာဆိုလို့ရှိရင်ကိုသူ့ကိုခံစားတဲ့အကြောင်းကိုကြိုက်နေတဲ့အကြောင်းသူ့ကိုစကားနည်းနည်းပြောပြပြီးတော့ခရီးဆက်ပါဒါမှလည်းသူ့ဘက်ကနေပြီးတော့အပြန်အလှန်ကိုယ့်ရဲ့နားလည်မှုယူပြီးတော့သူ့ဘက်ကနေပြီးတော့ပဲကိုကိုဘလို့ခံစားနေရတဲ့ကြောင့်ကိုသူတိလာမယ်ဆိုလို့ရှိရင်လည်းသူ့အတွက်ဒီလိန်ဆက်ဆံတဲ့အခါမှာသူ့အတွက်ကပို့ပြီးတော့ဆွဲဆောင်မှုသူ့အတွက်ပို့ပြီးတော့အင်အားတစ်ခုအနေနဲ့ရလာနိုင်တယ်ကိုဘက်ကနေတော့လည်းဒါကိုပြသမယ်ဆိုလို့ရှိရင်လည်းအတန်ကြီးအချိန်ကြီးထွက်နေစရာမလိုဘူးကိုရဲ့လိန်ဆက်ဆံမှုကိုဘလို့ခံစားနေရတဲ့အကြောင်းကိုနည်းနည်းပါပြောပြလိုက်မယ်ဆိုလို့ရှိရင်လည်းကိုအတွက်လည်းအများကြီးအဆင်ပြေတယ်သူ့အတွက်လည်းအများကြီးအဆင်ပြေတယ်ဒါကနှစ်ဦးနှစ်ဖက်ညှိယူတဲ့ကြတနာဖြစ်ရှင်းနေပေါ့နော်ဒါကအတွဲတွဲနဲ့တွဲနဲ့လည်းမတူညီဘူးကို့အတွဲကဘလို့ဖြစ်နေလဲဆိုတာကို့အညှိယူပြီးတော့ဒီလိုမျိုးပြဿနာကိုဖြေရှင်းမှာတချို့ကဒီလိုမျိုးအတန်မထွက်လို့ပြဿနာဖြစ်ကြတဲ့သူတွေရှိတယ်အငါကအတန်မထွက်ဘူးနင်ကဘာကြောင့်မငါ့ကိုအတန်ထွက်စေချင်တာလဲအမျိုးသားကလည်းပဲနင်ကဘာတန်မမလာဘူးတစ်တုံနဲ့သွားအိတ်နေရတယ်ငါသေးတကောင်နဲ့သွားအိတ်နေရတယ်အဲ့လိုမျိုးတွေပြဿနာတွေကိုပေါ့နော်အတက်နိုင်ဆုံးရှောင်စေချင်ပါတယ်သူ့ဘက်ကို့ဘက်အပြန်အလှန်ကိုပွင့်လေးလေးတိုင်ပင်ပြီးတော့အပေးอยู่မြညာတတတွေလောက်သွားမယ်ဆိုလို့ရှိရင်အဲ့ရဘက်မှာခရီးကတော့တရရမှာပဲနောက်တစ်ခုပြောချင်တာကခုနကပြောသလိုမျိုးပဲအမျိုးသားတွေကဒီအဲ့ရဘက်မှာအသံတွေတိတ်နေကြတယ်ဒီလိုမျိုးအသံတွေတိတ်တာကိုတချို့အမျိုးသမီးတွေကအသံတိတ်တဲ့အမျိုးသားတွေကိုမကြိုက်ကြတဲ့အမျိုးသမီးတွေလည်းရှိပါတယ်အသံထွက်စီချင်တဲ့ကိုယ့်ရဲ့အမျိုးသားတွေကိုအမျိုးသားဘက်ကလည်းသူ့အမျိုးသမီးကိုအသံထွက်စီချင်လို့အမျိုးသမီးဘက်ကလည်းပဲသူနဲ့လိန်ဆက်ဆံပေါ်အမျိုးသားကရဲ့အတန်ထွက်လာတာတွေကိုသူနှစ်သက်တယ်တချို့အမျိုးသမီးတွေကမပြောရဲကြဘူးအဲသူရဲ့အမျိုးသားတွေကတော့အများစုကတော့တောင်းဆိုကြတာရှိရဲ့သူရဲ့အမျိုးသမီးကိုအတန်ထွက်ဖို့အတွက်ဒါကအမျိုးသမီးရဲ့သဘာဝဆိုပြီးတော့ဒီလိုမျိုးအတန်ထွက်ဖို့အတွက်သူတောင်းဆိုတာရှိရဲ့ဒါပေမဲ့အမျိုးသမီးဘက်ကနေပြီးတော့အမျိုးသားတွေကိုအတန်ထွက်ဖို့အတွက်ပြောရမှာရှက်တဲ့အမျိုးသမီးတွေရှိရဲ့မကြောက်လဲဆိုရှင်ဟိုအပြာကားတွေလိုမျိုးပဲယောက်ျားအမျိုးသားတွေကအတန်မထွက်ကြတဲ့အတွက်ကြောင့်မို့ဒီလိုရှိနေဒီလိုမျိုးအတန်ထွက်တာကယောက်ျားလေးရဲ့သဘာဝမဟုတ်ဘူးမိန်းကလေးရဲ့သဘာဝဆိုပြီးတော့ထင်းရောင်ထင်းမာပြီးတော့အမျိုးသားတွေကိုမတောင်းဆိုရဲတာတွေရှိတယ်ဒီလိုမျိုးအတန်ထွက်တာတွေကအမျိုးသမီးဘက်ကနေပြီးတော့လည်းကြိုက်ကြတဲ့သူတွေအများကြီးရှိပါတယ်အတန်ကျဲကြီးထွက်နေစရာမလိုဘူးကိုယ့်ရဲ့လိန်ဆက်ဆံပေါ်ကိုဘယ်လိုနှစ်သက်တဲ့အကြောင်းကိုယ့်ရဲ့အသက်ရှူသံတွေကိုယ့်ရဲ့အတန်တစ်ခုခုလိန်ဆက်ဆံတဲ့အခါမှာထွက်ပေါ်လာတဲ့အတန်တွေဒါကအမျိုးသမီးဘက်ကနေပြီးတော့လည်းခံစားမှုအပြည့်ရှိတယ်နှစ်သက်မှုတွေရှိကြတယ်ဒါကြောင့်မို့လို့တချို့အမျိုးသားအနေနဲ့ဒီလိန်ဆက်ဆန်တဲ့ခါမှာအတန်မထွက်ရဲပဲမနေပါနဲ့အတန်ထွက်မယ်ဆိုလို့ရှိရင်အမျိုးသမီးဘက်ကနေပြီးတော့နှစ်သက်မှုတွေရှိကြရတာတွေအများကြီးရှိတယ်။ဒါကြောင့်မို့အတန်ထွက်ရမှာမကြောက်ပါနဲ့။အဓိကကတော့ဒီလိုမျိုးအတန်ထွက်တာကကိုယ့်ရဲ့လိန်ဆက်ဆန်ပေါ်နဲ့တိုင်ပင်ပြီးတော့အပေးယူမြတ်အောင်ပြုလုပ်သွားပါ။ဒါကအရေးကြီးဆုံးပါပဲ။ဟုတ်ကဲ့ပါ။ဒီဗီဒီယိုကိုကြည့်ပြီးတော့အမျိုးသမီးတွေဘာကြောင့်အတန်ထွက်ရတာလေအမျိုးသားတွေဘာကြောင့်အတန်မထွက်ရလဲအမျိုးသမီးတွေအတန်ထွက်တာကစိတ်ထဲကနေအမှန်တကယ်အတန်ထွက်လာတာလားဒါမှမဟုတ်လို့ရှိရင်တမင်တကာကိုဖန်တီးယူတာလားတမင်တကာကိုဖန်တီးယူမယ်ဆိုလို့ရှိလို့ရှိရင်အခုကနေပြီးတော့ပြုပြင်ပြောင်းလဲပါကိုယ့်ရဲ့အမျိုးသားနဲ့ပုံပွင့်လေးလေးတိုင်ပင်ပါအမျိုးသားတွေဘက်ကလည်းပဲကိုဘလို့နှစ်သက်တဲ့အကြောင်းကိုနှစ်သက်တဲ့အကြောင်းပြောပြပါအကယ်၍ကိုအမျိုးသမီးကဘာတမ်းမှမထွက်ဘူးဆိုလို့ရှိရင်လည်းဒါကိုနားလည်ပေးဖို့အရေးကြီးပါတယ်အမျိုးသားတွေအနေနဲ့လည်းအဲ့ရပုံမှာ
အသင်ထွက်ဖို့မမေ့ပါနဲ့ကို့အမျိုးသမီးကဒါကိုနှစ်သက်တာတွေရှိတယ်ကို့ရဲ့မျိုးသမီးနှစ်သက်လားမနှစ်သက်ဘူးလားဆိုလို့ရှိရင်လည်းပဲသူ့ကိုမေးကြည့်ရှိပါကိုကိုတန်းကလည်းအသင်ထွက်ချင်တယ်ဆိုလို့ရှိရင်အသင်ထွက်ပါဒါကတဘာဝပါပဲအမျိုးသမီးအသင်ထွက်ရမယ်အမျိုးသားအသင်မထွက်ရဘူးဆိုပြီးတော့ဘယ်သူမှတားထားတာမရှိပါဘူးကို့ထွက်ချင်တဲ့အသင်ထွက်ပါဒါမဲ့တခုတော့ရှိရဲ့တကားတွေကိုတော့လုံခြုံအောင်ပိတ်ထားပါတချို့သူကအိမ်ထဲတော့မကောက်အိမ်မြင်ထီတော့မှဒီလိုမျိုးအသံတွေထွက်လာတာတွေရှိတယ်။လူမျိုးသံထွက်လာဆိုလို့ရှိရင်တော့နည်းနည်းလေးရှက်ဖို့ကောင်းပါတယ်။အထူးသဖြင့်လူအများစုနဲ့နေတဲ့အခါမှာဆိုလို့ရှိရင်ပို့ပြီးတော့ရှက်ဖို့ကောင်းတယ်။ကိုယ်ကလေးတွေမိသားစုတွေအသံတွေကြားရမယ်။တချို့ကကိုယ့်ရဲ့အိမ်နီးနားချင်းတွေကြားရမယ်။နေ့လယ်ပိုင်းချိန်မှာကိုယ်လိန်ဆက်ဆန့်တဲ့မှာအသံတွေထွက်လာတာတွေညပိုင်းချိန်မှာအသံထွက်တာတွေဒီလိန်ဆက်ဆန့်တာကလူတိုင်းလိန်ဆက်ဆန့်ပေမဲ့လည်းဒီလိုမျိုးအသံတွေကျေလောင်ပြီးတော့ထွက်တာကကိုရဲ့ပတ်ဝန်းကျင်တွေကိုရဲ့မိသားစုတွေကိုလည်းမလေးစားရကြတယ်။ဝိယင်ကအတွေ့အကြုံတစ်ခုပြောပြမယ်။ဝိယင်ကကျောင်းတက်တော့ကတက္ကသိုလ်အဆောင်မှာနေမှုတယ်။အဲ့ဒီအဆောင်မှာပွေတို့လူအများကြီးပဲပေါ့နော်။အဆောင်မှာကတော့ဒါပေမဲ့ပွေရပွေကိုယ်တိုင်ပွေတယောက်ခံမနေတယ်။အများတချို့ကလည်းပဲအတွဲခန်းနေရှိရတယ်။တချို့ကလည်းပဲဟို၄-၅ယောက်စုပြီးတော့နေကြတဲ့လူတွေရှိရတယ်။ကျောင်းဆောင်ကတော်တော်ကြီးတယ်။ဒါပေမဲ့တခါတလေပွေးတို့ညပိုင်းအတန်ထွက်လာနေကြတယ်အဲ့လိုအတန်အော်တန်တွေညင်းညူတန်တွေအဲ့လိုမျိုးအမျိုးသမီးတန်တွေအထူးသဖြင့်အမျိုးသမီးတန်တွေကြားရတယ်နောက်ပိုင်းတော့အဲ့ဒီကျောင်းဆောင်အရှိမဘာရေးထားလဲဆိုလို့ရှိရင်ဟိုလိန်ဆက်ဆန်တဲ့ခါမှာအတန်မထွက်နိုင်တော့အတန်မထွက်ဖို့အတွက်ဆိုပြီးတော့ဟိုကျောင်းဆောင်အရှိမကတ်ထားလိုက်တယ်အဲ့ဒါပွေးဖောက်ရတော့ပွေးလိုက်ရည်ရည်ရည်ချင်းနဲ့ဟုတ်လဲဟုတ်ပါတယ်သူကိုဘလောက်ပဲခံစားနေရပါစေကိုဒါဒီလိမ့်ဆက်ဆန္ဒကတဘာဝပြင်မဲ့လေကိုကလူအများစုနဲ့နေတယ်ကိုရဲ့ပတ်ဝန်းကျင်နဲ့နေတယ်ဆိုလို့ရှိရင်ကိုရဲ့ပတ်ဝန်းကျင်ကိုလည်းကိုလေးစားရမယ်တကားရှိရဆိုရှင်တကားကိုလုံးလုံးပိတ်ထားတကားတွေပိတ်ထားဖို့အရေးကြီးတယ်ကိုအတန်လည်းပဲအပြင်ထွက်မထွက်စမ်းသပ်ကြည့်ကြည့်ပါအပြင်ထွက်များလွန်ပြီဆိုလို့ရှိရင်တော့တကွေ့အတန်ကိုနည်းနည်းလေးလျှော့လိုက်ပါ။ဘာကြောင့်လဲဆိုလို့ရှိရင်ကိုယ့်ရဲ့ပတ်ဝန်းကျင်ကိုသွားပြီးတော့မထိခိုက်ဖို့အရေးကြီးတယ်။ကိုယ်ကဘလောက်ပဲပြုံးနေပါစေကိုယ့်ရဲ့ပတ်ဝန်းကျင်မျက်နှာကိုလည်းပြင်ကြည့်ရသေးတယ်။ဟုတ်ကဲ့ပါဒီဗီဒီယိုကကိုယ့်အတွက်အသုံးဝင်နေဆိုလို့ရှိရင်ကိုယ့်ရဲ့မိတ်ဆွေတွေကိုလည်းပြန်လည်ပြီးတော့မျှဝေပေးပါ။အားလုံးကိုကျေးဇူးတင်ပါတယ်။